သင်ခင်ကျောင်းလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာဆိုရင်ဒီကွေ့ကျော်မှာဖြစ်ပါတယ်တရုတ်နှစ်တကူမှာအများဆုံးကတော်လေးရှိတယ်ဒီကွေ့ကိုကျွန်တော်တို့လက်ဆောင်နေရသလိုကိုယ်တိုင်လည်းကြိုက်လို့ဝယ်စားရရှိပါတယ်အဲ့ဒီအခါမှာဒီတိုင်းမစားဘဲနဲ့အခုလိုမျိုးဒီကွေ့ကျော်တဲ့အခါမှာပို့ပြီးတော့စားကောင်းတာကိုတွေ့ရမှာပါအယောင်ရိုးရှင်းပေမဲ့တော်တော်လေးစားကောင်းတာကြောင့်ကျွန်တော်ဒီနေ့လေးကိုမျှဝေလိုက်ပါတယ်ခင်ဗျာအရင်ကရိုက်ခဲ့ဘူးတဲ့ဒီကွေ့လုံနေဗီဒီယိုလေးကိုလည်းကျွန်တော်အနောက်မှာတွေ့ပြီးတော့သင်ပေးပါမယ်အရင်ရိုက်ထားတာကြောင့်ကြည်ရတာမရှင်းနေတာရှိရင်လည်းကျွန်တော် comment မှာမေးလို့ရပါတယ်ခင်ဗျာဒီကွေမှာတကြားဖြူနဲ့လုပ်တဲ့ဒီကွေရဲ့တကြားညိုဒါမှမဟုတ်ရင်ကျန်တဲ့ကောင်နဲ့လုပ်တဲ့ဒီကွေအမဲကိုကျွန်တော်သုံးပါမယ်ဒီကွေကျော်တဲ့အခါမှာကျွန်တော်အကြံပြုတာတော့ဒီကွေကိုရေခဲတတအေးကန်းနဲ့မှထားတာပါဒါမှဒီကွေတွေကမာပြီးတော့လှီးရတာပိုတော့ပိုပြီးတော့ကောင်းတယ်လို့ကျော်တဲ့အခါမှာလည်းအဆင်ပြေမှာဖြစ်ပါတယ်မပြော့မှာတော့မပူပါနဲ့မိထီတာနဲ့ဒီကွေကပြော့သွားမှာပါဒီကွေဟာတကယ်တော့ကျွန်တော်တို့ရှန်ခေါ်ပုတ်လို့အရသာနဲ့လည်းအနေငယ်ဆင်ပါတယ်နောက်ပြီးတော့ဂျပန်မိုချီနဲ့လည်းဆင်ပါတယ်မုန်နှင်ဖြော်ဖို့အတွက်စလုံးတစ်ခုထဲမှာကျွန်တော်တို့ကြက်ဥဖောက်ထည့်ပါမယ်ကြက်ဥကိုနှလုံးမဲ့ကျွန်တော်သုံးပါမယ်တစ်ချက်ကိုကြက်ဥတစ်လုံးလောက်ဆိုရင်အဆင်ပြေပါတယ်ခင်ဗျာကြက်ဥတွေကိုဘတ်စုံ3ချုံမဟုတ်3ချုံဒါမှမဟုတ်ရင်4ချုံထည့်ပါကြက်ဥတစ်လုံးကိုကျွန်တော်ထေချာဆန်းကြည့်တာတော့ဂျုံမုတ်ကို2ချုံကျော်ကျော်လောက်ထည့်ရင်တော့ပို့ပြီးတော့ပြစ်ပါတယ်ဒါပေမဲ့2ချုံလောက်ဆိုရင်တော့အနေတော်ပဲဖြစ်ပါတယ်ပြီးသွားရင်စားလေးကိုပါလီယုံလေးပဲထည့်ပါမယ်။ဘာကြောင့်လဲဆိုတော့ဒီကွေကချိုးတဲ့အတွက်ကျွန်တော်တို့စားထည့်ရခြင်းဖြစ်ပါတယ်။ဒါပေမဲ့ဒီမုန်နှစ်ထဲမှာတကြားမထည့်ပါနဲ့ခင်ဗျာ။တကြားထည့်ရင်ကြော်တဲ့အခါမှာတူးသွားတတ်ပါတယ်။ပြီးသွားရင်ကျွန်တော်ကဒေဝူစီအနေငယ်ပဲထည့်ပါမယ်။စီမြုပ်မကြော်ပါဘူးခင်ဗျာ။စီနည်းနည်းလေးနဲ့ပဲကြော်မှာဖြစ်ပါတယ်။ဘာကြောင့်ဒီဒီကွေတွေကိုရေခဲတတတဲ့ထည့်ထားရဲဆိုတော့အခုလိုမမာလေးမှသာကျွန်တော်တို့မုန်နှစ်ကတ်တဲ့အခါမှာကလုကောင်းမှဖြစ်ပြီးတော့ကြော်တဲ့အခါမှလည်းအဆင်ပြေမှဖြစ်ပါတယ်။မုန်နှစ်ကအခုလိုမျိုးမပြစ်မကျဲနေထားလာရအောင်ဖြော်ထားပေးရမှဖြစ်ပါတယ်။နောက်တစ်ခုကကြတော့ကျွန်တော်မီးအရန်ကြီးကိုပြင်းပြင်းနဲ့မကြော်ပါဘူး။မီးအလက်လက်လေးနဲ့ပဲကြော်မှဖြစ်ပါတယ်။ဒါမှဂျုံတွေကအကြက်ညီမယ်ပြီးတော့ဂျုံကပို့ပြီးတော့ကျွတ်ပြီးတော့မှွေးမှဖြစ်ပါတယ်။ဒီကွေးကြော်ကိုစားတဲ့အခါမှဆိုရင်ကျွန်တော်တို့ကြော်ကြော်ပြီးချင်းအနေငယ်လေးအေးတာနဲ့စားတဲ့အချိန်ကအကောင်းဆုံးပဲဖြစ်ပါတယ်ကျွန်တော်တို့အကြိုက်ထားလိုက်ရင်စားလို့မကောင်းတော့ပါဘူးခင်ဗျာဒါကြောင့်ကျွန်တော်တို့ဒီမုတ်ကျွတ်လေးဟာကျွတ်ကျွတ်လေးနေထားရှိမယ်ပြီးသွားရင်အထက်ကအနေငယ်ပျော့ပျော့လေးနဲ့ဆွဲလို့ရတဲ့ cheese လိုမျိုးဆွဲလို့ရတဲ့အနေထားဆိုရင်တော့အကောင်းဆုံးပဲဖြစ်ပါတယ်တစ်ဖက်ကလုံးဝမာပြီးတော့ကျွတ်သွားပြီဆိုမှနောက်တစ်ဖက်ကိုလှန်ပေးပါခမန်းကြီး5မိနစ်6မိနစ်လောက်ကိုစိတ်ရှိလက်ရှိကြော်ပေးရမှာဖြစ်ပါတယ်အခုလိုမျိုးကြော်ကြော်ပြီးချင်းတောင်းလေကြရင်ဆွဲလိုက်တဲ့အခါမှာဆိုရင်အထက်ကဒီကွေတွေကပျော့ပြီးတော့ cheese လိုမျိုးဖြစ်သွားပါတယ်အရန်ကိုစားကောင်းပါတယ်ခင်ဗျာဗီဒီယိုလေးကိုဆုံးဖြတ်ကြည့်ရှုပေးတဲ့ငင်းရအောင်ကိုကျေးဇူးအထူးပဲတင်ရှိပါတယ်ကျွန်တော်ဗီဒီယိုလေးကိုနှစ်သက်ရင်လည်း like and share လေးလုပ်ပြီးတော့အားပေးသွားပါအောင်ခင်ဗျာတင်ငင်းရအောင်ကျမပြောရှင်ကြပါစေ ငယ်ချင်းအားလုံးမင်္ဂလာပါတရုတ်နှစ်တကူနီးလာပြီဖြစ်တဲ့အတွက်တရုတ်လူမျိုးတွေသူတို့နှစ်တကူမှာရိုးရာမုန်တကူဖြစ်တဲ့တီကွေ့ကိုလှုပ်ပြပေးသွားမှာဖြစ်ပါတယ်တရုတ်နှစ်တကူမှာတီကွေ့ကိုဘာကြောင့်ဖျားရှိခိုးပြီးတော့သူတို့တွေစားသုံးကြတယ်ဆိုတဲ့အကြောင်းတွေကိုကျွန်တော် description မှာအသေးစိတ်လေးရေးပြပေးသွားမှာဖြစ်ပါတယ်တီကွေ့လုံနေရာတယောက်နဲ့တယောက်အနည်းငယ်လေးကွဲပြားမှုရှိပါတယ်တီကွေ့လုံတဲ့အခါပအဝင်တဲ့ပစ္စည်းတွေကတော့ရှင်းပါတယ်ကောင်းကြီးမောက်လိုပါမယ်ဆံမောက်ကလည်းအနေငယ်လိုပါတယ်တီကွေးလုပ်တဲ့အခါကြံတကာတစ်ခုတည်းကိုပဲထည့်ကြတာများပါတယ်ကျွန်တော်ကတော့ကြံတကာရဲ့ရိုးရိုးတကြားအဖြူရဲ့ brown sugar လို့ခေါ်တဲ့တကြားအညိုရဲ့ကိုကျွန်တော်ထည့်မှဖြစ်ပါတယ်တီကွေးကချိုမှစားကောင်းပေမဲ့ကျွန်တော်ကကြံမရဲ့အတွက်တကြားကိုအသက်နိုင်ဆုံးရှော့ပြီးတော့ထည့်ထားပါတယ်ခင်ဗျာပ
ီးရင်ကျွန်တော်တို့အုံတို့အနေငယ်လိုပါတယ်အခုဆိုရင်ဒီကွေ့မှာလိုအပ်တဲ့ပစ္စည်းတွေပြည့်စုံသွားပါပြီပထမအောင်ဆုံးကျွန်တော်တို့တကြားကိုစကြိုပါမယ်ဂျူယူတကြားကိုအရင်ဆုံးတကြားတူးဝအောင်ကျွန်တော်အရင်လုပ်ပါတယ်တကြားတူးတဲ့အနံ့ကတကယ်တော့အရန်ကိုမှုန့်ပြီးတော့စားကောင်းပါတယ်ထုံးစံအတိုင်းဒေဟုပြပေါ်မှာတကြားတွေဖြူပြီးတော့တကြားတွေညူရာမှာကျွန်တော်တို့ရေထည့်လိုက်ပါမယ်တကြားတွေညညရောင်တန်းလာပြီဆိုရင်ကျွန်တော်တို့ရေစားထည့်လို့ရပါပြီပြီးရင်ကျန်တဲ့ကထည့်မယ်ဘရောင်းရှူကထည့်မယ်အုံနို့ရောသမင်းစားတဲ့စွန်းပေါ့နော်နှစ်စွန်းလောက်ထည့်ရပါပြီတကြားတွေရဲ့ကျန်တဲ့ကတွေရဲ့အကုန်လုံးပျော်သွားတဲ့အခါမှာဆိုရင်တော့မိဖို့ဘဝချပြီးတော့အေးခံနာမှာဖြစ်ပါတယ်ကျွန်တော်တို့မုတ်တာစပြောမယ်မုတ်တာစပြောတဲ့အခါမှာကောင်းကျင်းမုတ်ကိုတစ်ခွက်ထည့်ပါမယ်ပြီးသွားရင်ဆန်မုတ်ကို10ပုံ2ပုံလောက်ပဲထည့်ပါတယ်အမုတ်တွေကိုနှံ့သွားအောင်အရင်မှွေပါမယ်မှွေပြီးတဲ့အခါမှာကျွန်တော်ကတော့ဒီတကြားရည်အားလုံးကိုတစ်ခါတည်းမလောင်ထည့်ပါဘူးအရင်ဆုံးမုတ်သားလေးဖြစ်အောင်လုပ်မယ်လုပ်ပြီးတော့နေမယ်နေပြီးမှတကြားရည်ကိုဖြည်းဖြည်းချင်းလောင်ထည့်မှဖြစ်ပါတယ်။ဘာကြောင့်ဒီလိုလုပ်ရလဲဆိုတော့ဒီမုတ်သားတွေကဒီတိုင်းမှွေလိုက်မယ်ဆိုရင်စီးရက်တက်ကမထွက်တဲ့အတွက်ကျွန်တော်တို့ကနေရခြင်းဖြစ်ပါတယ်။ထည့်ရတဲ့ရည်အချိုးစားကကောင်းကျင်းမုတ်အမျိုးစားမတူတဲ့အခါမှာကောင်းကျင်းမုတ်ရဲ့ရည်စုပ်အားကမတူတဲ့အတွက်ကွက်တီတော့ပြောလို့မရပါဘူး။ဒါကြောင့်ကျွန်တော်ကတော့ခမန်းကြီးကောင်းကျင်းမုတ်တစ်ခွက်ဆိုရင်ရည်ရလဲတစ်ခွက်လောက်သုံးပါပါတယ်။အခုဆိုရင်မုတ်သားကို10မိနစ်လောက်နေပြီးသွားတဲ့အခါမှာခနက်လေးထားပြရမှာဖြစ်ပါတယ်။ထားပြီးတော့မှကျွန်တော်တို့ဒီကြံတဲ့တကြားရည်ကိုထပ်ထည့်ပြီးတော့ညောင်စေးကျတဲ့အနီအထားလောက်ထိဖြောပြရမှာဖြစ်ပါတယ်။အခုလိုမျိုးအရင်နေပြီးတော့မှမုတ်နှစ်ဖြောခြင်းအပြင်ဒီမုတ်နှစ်ထဲမှာဒီကောင်းကျင်းတို့ဆန်တို့မကြည်ရာတွေမရှိတော့ပါဘူးအခုလိုဆွဲလိုက်တဲ့အခါမှာအလျင်မြန်ကျသွားရဲ့ခပ်ပြစ်ပြစ်အနေထားဆိုရင်ရပြီဖြစ်ပါတယ်မုန်းနှစ်ဖြော်ပြီးသွားရင်လည်းခဏလေးနှက်ထားပါနှက်ထားတဲ့အချိန်မှာပေါင်းမဲ့ခွက်တွေကိုစီတော့ออกมาဖြစ်ပါတယ်စီတော့ရတဲ့အခါမှာဆိုရင်တတိထားမှာကစီကိုခက်မြန်းများရွှဲရွှဲလေးတုပ်ပြီးပါဒါမှမုတ်ပေါင်းလို့ကျက်သွားတဲ့အခါမှာခွာတဲ့အခါမှာလွယ်ကူမှာဖြစ်ပါတယ်။မုန်းနှစ်ကိုလောင်းထည့်ပြီးသွားရင်ဒီခွက်လေးကိုအနှဲငယ်လေးလှုပ်ပေးလိုက်ပါဒါမှမျက်နှာပြင်လေးကညီသွားမှာဖြစ်ပါတယ်။ပြီးသွားရင်ကျွန်တော်တို့ပလတ်စတစ်အကြီးနဲ့အပဝိုင်းရေမဝင်အောင်တစ်ခွက်ချင်းစီအုပ်ပေးရမှာဖြစ်ပါတယ်။ပေါင်းထဲမှာအနည်းဆုံးမိနစ်အစိတ်ကရင်35မိနစ်လောက်အထိပေါင်းပြရမှာဖြစ်ပါတယ်။မုတ်ချက်မချက်ကိုသိချင်ရင်ပေါင်းနေတဲ့အချိန်မှာကျွန်တော်တို့ခရင်နာမမုတ်ဓာတ်နဲ့အလေတဲတဲကိုထိုးကြည့်လိုက်ပါ။ဓာတ်မှာမုတ်နှစ်တွေကတ်မပါအောင်ဆိုရင်ကျက်သွားပါပြီခင်ဗျာ။မုတ်တွေကလုံးဝအေးသွားမှခွာမှာဖြစ်ပါတယ်။ဒီကွေ့ဟူဒီတိုင်းစားလိမ့်ရှိသလိုကျုပ်ရဲ့ဂျုံမုတ်အနေငယ်ရဲ့ခောက်ပြီးတော့လေဒီမုတ်နှစ်လေးနဲ့လူပြီးတော့ဒဲအိုးပူထဲမှာစီနဲ့နဲ့နဲ့ပြန်ကြော်ပြီးတော့လဲစားလေးရှိပါတယ်အခုလိုအဆုံးလေးကြည့်ရှုပြီးရဲ့တင်ငယ်ချင်းအားလုံးကိုကျေးဇူးတူပဲတင်ရှိပါတယ်ကျွန်တော်ဒီဗီဒီယိုလေးကိုနှစ်သက်ပါက like share နဲ့ subscribe လေးလုပ်ပြီးတော့အားပေးတော့ပါအောင်ခင်ဗျာ